ဟုတ်ကဲ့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 
F key မှာအဆန်းထည့်လိုက်မယ်ကျွန်တော်ဆိုတလုံးချင်းလိုက်နေတာဒါဆိုရင်ကျွန်တော်ဒီမှာဒါဆိုရင်တလုံးချင်းနေတာဆိုကျွန်တော်ဆော်ရီရတည်ပြီးတာအဲ့ဒါက note ပေါ့ကျွန်တော် cos ဆိုတာပါလေဆိုတော့အဲ့လိုမျိုး note တွေအတန် name မတူတဲ့အတန်အခုဆိုလို့ရှိရင်ဒီမှာ C ရယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တည်ခဲ့တယ်ဒါဆို C ကော C G ဆိုဒါ C ကော C ကျွန်တော်အတန် name မတူတဲ့အတန်နေပေါ့အတန် name မတူတဲ့ဟာကြီးတစ်ခုနှစ်ခုသုံးမဟုတ်နှစ်ခုထက်ပို့ပြီးတော့တိဆောက်ထားတာကိုကျွန်တော်တို့ call လို့ခေါ်တယ်ဒါကျွန်တော်တို့ call ပေါ့ငါ call ရဲ့တိဆောက်ပုံမှာကျွန်တော်ဒီမှာ C ဆိုလို့ရှိရင်ဒီမှာ135ပေါ့ကျွန်တော်ပြောခဲ့ပြီ135အခုဆိုလို့ရှိရင်ဒီမှာ C E G ဒါကကျွန်တော်တို့ဝင်ရဲ့ C ကော C ရဲ့တိဆောက်ပုံပေါ့ဒါအဲ့ဒီအချိန်မှာဘယ်လိုမှ C ကော C ဆိုတော့ဒါ C major ကော C ပေါ့C ကော C ဆိုဘယ်လိုစီနိုင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီရတဲ့ code ကိုတစ်ခုသွားထည့်ကြည့်လိုက်မယ်ဒီမှာ stem မှာ major မှာ C ကော C ထလာပြီဒါဆိုလို့ရှိရင် C ကော C မှာ C E G ပါလာပြီဒီ code မှာပေါ့အဲ့ဒီအချိန်မှာဘယ်ဟာကဒီထဲမှာဒီ C E G မှာဒီ C ရကြတော့ root လို့ခေါ်တယ် ROOT root ကျွန်တော်တို့က C ကို root လို့ခေါ်ပြီးတော့နောက်ပြီးတော့ဒီမှာဒီနောက်ကဟာကြတော့တက် fit တက်ရဲ့ fit ရဲ့135ကျွန်တော်တို့တော့တက်ဒါ CEO ကြောင့်ကျွန်တော်ပထမဆုံးအောက်ခြေရာဟာဒီအောက်ခြေရာကော့ရဲ့အောက်ခြေရာအလုံးကိုမျိုး root လို့ခေါ်တယ်ပေါ့ကျွန်တော်ပြောလို့ရှိရင်ဒီကော့ရဲ့စီစဉ်ပုံကျွန်တော်ပြောအခုပြောချင်တာကော့ progression သင်ခန်းစာပေါ့ကော့ရဲ့စီစဉ်ပုံကော့ရဲ့စီစဉ်ပုံကိုကြည့်မယ်ကျွန်တော်တို့ဒီမှာ C ဒီမှာ C ပေါ့ C ပြီးလို့ရှိရင်ကျွန်တော်တို့ C key မှာဆိုရင်ဘာတွေပါလဲဆိုကျွန်တော်တစ်ချက်ပြောပြပေးမယ်ဒါ C ကပါပါမလဲဆိုတော့ C key မှာ C ပါမယ် C ပါမယ် D minor ပါမယ် C ပါမယ် D minor ပါမယ် C D E minor ပါမယ် F ပါမယ်တို့ G ပါမယ်ပြီးရင် A minor ပါမယ်အဲပြီးရင်B ပါမယ်ပေါ့ B ပါမယ်ပြီးလို့ရှင်တော့ကျွန်တော် B ဒီဟာကတော့ကျွန်တော် B7 B7 နဲ့ဖြစ် B7 နဲ့ဖြစ်နိုင်တယ် B လည်းဖြစ်နိုင်တယ်ပေါ့ဒီဥစ္စာကြတော့ B7 တောင်မဟုတ် B တခုခုဖြစ်နိုင်တယ်ပြီးလို့ရှင်ကျွန်တော်တို့ကC ကမှာပါတယ်ဆိုတော့ C key မှာပေါ့ဒါ key မှာပါတဲ့ဥစားတွေကော့ရဲ့စီစဉ်ပုံဒီ C key မှာကျွန်တော်တို့အလွယ်ဆုံး101တစင်းတည့်ရလူတွေပေါ့ကျွန်တော်တို့မသိတဲ့တာပါတော့အဲ့တော့တစင်းတည့်ရလူဆိုရင်ဒီ C key ကိုအခြေခံပြီးတော့တည်ကြပြီးတော့မှကိုကြတဲ့ key ကိုပြောင်းတည်ရကျွန်တော်တို့ key ပြောင်းလိုက်ရဆိုရင်ဂီတာမှာဆိုရင်ခတ်နိုင်တယ်ပြီးတော့ C ဆို A minor ကျွန်တော်ဒီမှာကြတော့ဒီ preview မှာတီးမယ်ဆိုလည်းအတူတူပဲ key ပြောင်းမတည်လို့ရဘူးဘူးမှာဒါဆိုရင် C ကော့ပေါ့ C ကော့မှာပါပါဆို C A minor C A minor C D minor E minor F G A minor B7 down more in B အဲ့ဒီ code တွေက C code ရဲ့လုံးဝ main code တွေပေါ့ကျွန်တော်အဲ့ဒီမှာကွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ C key မှာ code ချိတာ1ခု2ခု3ခု4ခု5ခု6ခု9ခုပေါ့9ခုရှိတယ်အဲ့ဒီ9ခုမှာဒီ9ခုမှာပေါ့ဒီ9ခုမှာဆိုလို့ရှိရင်ဒီမှာ C ရဲ့F ရဲ့ G ရကျွန်တော်က major chord တွေ။ဂျန်တဲ့ဟာတွေက minor chord တွေ။ဒီ C ရဲ့ F ရဲ့ G ရကိုကျွန်တော်တို့ဘာဘယ်လိုခေါ်လဲဆိုတော့ဒီ C ကိုကြတော့ဒီ C ကိုကျွန်တော် domain tone လို့ခေါ်တယ်။ tone လို့ခေါ်တယ်နော် tone မှတ်ထားမယ်။ကျွန်တော်တရားရှင်းပြအောင်ဒီ chord progression အကြောင်းတရားသိမှအဆင်ပြေမှာ။ဒီကောင်ကို tone tonic tone လို့ခေါ်တယ်။ပြီးလို့ရှင်နောက်ကျွန်တော်တို့မှာ F ပေါ့။ F အမှန်ဆိုလို့ရှင် F က F ကိုကြာဘူးလို့ခေါ်လို့ sub dominant dominant sub dominant ပြီးလို့ရှင် G ပေါ့ G ကိုကြာတော့ကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ dominant လို့ခေါ်တယ် dominant dominant လို့ခေါ်တယ်ဒါ C key မှာရှိတဲ့ဟာတွေနော်ဒီတော့ဒီ code တွေကဒါ C key မှာရှိတဲ့ code တွေ C key y C key မှာဒီမှာရှိတဲ့ C မှာရှိတဲ့ code တွေပေါ့ဒီဥစ္စာတွေက C မှာရှိတဲ့ code ပါလဲဆိုတော့ C D minor
E minor, F, G, A minor, B7. ကျွန်တော်ဒီကော့ပလိုပဲရှင်သိမှာကျွန်တော်တို့ရဲ့တခြင်းကနားထောင်လို့ကောင်းပြီးတော့ကျွန်တော်တို့နောက်နောက်ဒီစီရဲ့အချိန်မှာဒီကော့တွေမှာဘယ်ကော့တွေမှာဘယ်နောက်တွေထည့်တင်တယ်ဘယ်နောက်တွေတော့မထည့်တင်ဘူးဆိုတော့ကျွန်တော်တို့ကဝီဝီသိနိုင်မှာဖြစ်တယ်အဲဒါကြောင့်ဒီမှာဆိုလို့ရင် C ရ 2 နဲ့ तू आ C မှာဒီမှာက A ကြီးဖြစ်တယ်ဆိုလို့ဒီမှာ A ဒီမှာအလောက်ကြီးသိကြရမလို့ဂီတာဒီရလူတွေကီးဘုတ်ဒီရလူကြတော့တခြားဘက်သိရတယ်။ဒါပေမဲ့ဒီမှာကျတော့ကီးရှေ့မယ်ဆိုလို့ရှင်အဲ့ဒီ root ကိုတွားပြီးရွှေ့လိုက်ရမှာကျွန်တော်ပြင်ရွှေ့ပြမယ်။ဒါပေမဲ့ဒီမှာရှိတာ C ရဲ့ D minor E minor F G အဲ့ဒီမှာ F ရဲ့ G ရဲ့ကို F ရဲ့ G ရဲ့ C ရဲ့ကျတော့ major ကိုအဲ့ major ကိုက C ရ 2 နဲ့ပြီးလို့ရှင် F ကကျတော့ sub dominant စမ်းအောင်ဖြစ်သွားတယ်။ sub dominant ပြီးလို့ရှင် G ကကျတော့ dominant လို့ကျွန်တော်တို့အဲ့လိုမျိုးခေါ်တယ်။အဲ့ဒီမှာ two နဲ့ကော့တယ် တိုးနေကော်ကဒီကီးတစ်ခုမှာတိုးနေကော့ဆိုဘယ်လိုနေရာမျိုးဘယ်လိုဟာကိုခေါ်ရလဲဆိုတော့ဒီကီးတစ်ခုမှာခုဆိုရင် C ကီးပေါ့ကျွန်တော်တို့ C ကီး A ကီးပြီးအကုန်လုံးကီးပြီး B အဲ့ဒီကီးတစ်ခုမှာမူရင်းဒီပထမဆုံးကီး C ကီးဆိုရင် C ကတိုးနေကော့ဖြစ်သွားရက်တီထားတယ်ပေါ့အဲ့ဒီမှာဒီကီးတစ်ခုမှာသူကတိုးနေကော့ကသူ့ရဲ့အခိုင်အမာဆုံးအတန်ထုတ်ပေးနိုင်အကောင်းဆုံးပေါ့အကောင်းဆုံးစိတ်ချရတဲ့အတန်ပေါ့သူ့ရဲ့ကီးမှာဆို C ကီးစီတန်ကလုံးဝစိတ်ချရတဲ့အတန် အဲ့တော့မို့သူကဒီတခြင်းတစ်ပုဒ်ကိုဘယ်လိုပြောမလဲအာကီးဆုံးဖြတ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးဒီကော့ကိုကြည့်ပြီးတော့ဒီကော့ကိုကြည့်ပြီးတော့မှာတခြင်းရဲ့ကီးကိုဆွဲပြလိုက်ကျွန်တော်တို့အေကီးရှိတယ်ဟိုမှာလေးစားဆိုလို့ရှိရင်အေကီးရမြာအဲ့တော့အဲ့လိုမျိုးကီးတွေအာခွဲတယ်ပေါ့ဒုနှစ်ကော့ကိုအဲ့လိုမျိုးခွဲပြီးလို့ရှိရင်ဒိုမီနန့်ကော့ဒိုမီနန့ကော့ဒီတစ်
dominant ก็ဖြစ်သွား ਆ ဒီကဆို G ရ dominant ကော ငါတို့ dominant dominant ကော သူအဲ dominant ကော တွေ ဒီမှာ ထားလဲဆိုတော့ ဒီ tonic မွန်ခင် မှာ ထားတယ် dominant ကော ပြီးလို့ရှင် ကျွန်တော် ကော ရဲ့ season မွန် ကို ကျွန်တော် တစ်ချက် ပြောပြပေးမယ် နောက်ပြီးလို့ရှင် ကြာတော့ ကျွန်တော်တို့ ဒီမှာ sub dominant ကော sub dominant ကော ကြာတော့ ကျွန်တော်တို့က ဒီ စတုထားမြောက် ပေါ့ စတုထားမြောက် ကော က ကျွန်တော်တို့ sub dominant ကော အဲ့ဒီလိုရှင်ဒီမှာနောက်ထပ်ကကျွန်တော်မိုင်းနာကော့မိုင်းနာ3ကော့ပေါ့ဒီမိုင်းနာကော့ရဲ့ဘယ်ကော့လဲဆိုရင်စီကီးမှာဆိုမိုင်းနာကော့ကဒီမိုင်းနာရဲ့အီးမိုင်းနာရဲ့အီးမိုင်းနာရဲ့ကျွန်တော်ကမိုင်းနာကော့ဒီနောက်ဆုံးဟာကိုကြာကျွန်တော်တို့ကဒီဟာကိုကြာတော့ကီးထဲမှာခဏဖယ်ထားတယ်ပေါ့မဟုတ်ဒီကောက်ကိုဒီတန်ကကြာတော့တကယ်ကြီးလိုရမှာတဲ့ကျွန်တော်တို့ဒီရှေ့ကော့တွေဒီရှေ့က
domain ကဒီဟာစီက domain တို့နဲ့ app က sub domain က g က domain နဲ့ကျွန်တော်နားမလည်လို့ရှိရင်လည်းကျွန်တော် google ကိုပါတော့မှာတခြားဘောင်းရှာကြည့်လိုက်ချင်းကျွန်တော်ရှင်းပြရတဲ့ position နဲ့ရှင်းလိုက်ကျွန်တော်ရှင်းမှာကျွန်တော်တခြားဘောင်းရှင်းပြရမှာကျွန်တော်အဲ့လိုဆိုရင်အမဒီဟာကိုကျွန်တော်ဒီ code တွေကိုတင်ကြတာတက်မှတ်လို့တင်ကြတာတက်မှတ်လဲ code progression စီစဉ်တော့မယ်ဆိုရင်တင်ကြတာတက်မှတ်တယ်ဘယ်လိုမျိုးတက်မှတ်လဲဆိုတော့ကျွန်တော်တို့ကဒီရှေ့ဆုံးအနည်းပေါ့ဒီကီးတစ်ခုရဲ့သူ့ရဲ့ကီးရဲ့ code ပေါ့အဲ့ဒီ code ကိုဒီမှာစကြောလို့စီကြီးဆိုစီ code အဲ့ဒီ code ကိုကြတော့ကျွန်တော်ရောမအခေယာအာရောမအခေယာ i 1ပေါ့ကျွန်တော်တက်လို့တက်မှတ်တယ်တက်ပြီလို့ရှင်ကျွန်တော်ဒါလေးပြန်ချဲလိုက်အောင်ချဲလိုက်မှပို့ပြီးတော့နားလိုက်အောင်ကျွန်တော်အမဒီရဆိုလို့ရှိရင်ရောမခေယာ1လို့တက်မှတ်တယ်နောက်တစ်ခုကြတော့ကျွန်တော်ရောမခေယာ2အာ2လို့2ကိုကြတော့ကောင်းလို့2လို့တက်မှတ်တယ်ပြီးလို့ရှိရင်ဒီကောင်းကိုဒီတော့ဒီကောင်းကိုကြတော့3လို့ဒါဘယ်လိုဖြစ်တာဒီကောင်းကို3လို့တက်မှတ်တယ်နောက်တစ်ခုကြတော့ကောင်းကြတော့4လို့တက်မှတ်တယ်4ကျွန်တော်ဒါရောမခေယာနော်ဟောဒီကောင်းကို5ပြီးရင်ဒီကောင်းကိုကြတော့6အာ6လို့တက်မှတ်ပြီးတော့ဒီကောင်းကကြတော့7လို့တက်မှတ်တယ်ကျွန်တော်ခုရေးနာရောမခရိုင်နော်ကျွန်တော် ABCD ရေးတာမဟုတ်ဘူးပြီးရှင်ဒီကောင်းနေကြတော့ minor ဖြစ်တဲ့တော့ကျွန်တော်တို့ကဒီကောင်းလေးအသေးစလုံးနေနဲ့ပြရတယ်ဒီကောင်းဆို2 minor ဘယ်လိုမျိုးကျွန်တော်ပြရပြီးရှင်ဒီကောင်းကလည်းအသေးစလုံးနဲ့ပြရတယ်ဒီကောင်းကလည်း minor 3 minor ပေါ့ကျွန်တော်ကတစ်နှစ်တုံးလေးလိုမျိုးဆင်သွားတယ်ဒီကောင်းကလည်း4 or 6 minor
ကျွန်တော်ကမိကြကိုကျွန်တော်ကမိကြကိုဟိုဒီကောက်လေလိုမျိုးတက်မှာလေဒီမှာ ဆိုတော့ဒီကျွန်တော်ပြန်ပြီးတော့ပြပါရမယ်တက်ပြီးတော့နားလည်မှာကြောက်ဒီမှာဆိုလို့ရှိရင်ဒီကီးတစ်ခုမှာကော့ရေးရှိပြီလားဒီမှာစီကီးမှာဆိုရင်သူ့ရဲ့အာမိမိကြောက်ရဲ့မိုင်နာကော့ရေးရှိပြီလားတခြားA7 ကီးစားတယ်ကီးစားပြီးတော့မှ7နဲ့2မိနစ်နဲ့သူတို့ရဲ့ကိုင်တယ်ဟိုကွန်တောက်ကြတော့ဒီလိုချင်းနေပဲတီးတော့တာများတယ်ဘယ်တော့တယ်ဒီမှာဒီမှာဆိုလို့ရှိရင်သူကသူ့ရဲ့ပထမတော့ကီးမှာမေဂျာ3ခုပါတယ်ဘယ်ကီးပဲဖြစ်အေကီးမှာလည်းမေဂျာ3ခုပါတယ်စီကီးမှာလည်းမေဂျာ3ခုပါဘီကီးမှာလည်းမေဂျာ3ခုပါအကုန်လုံးကငါအဲ့ဒီမှာပထမဆုံးကီးကိုဒီမှာလူမျိုးစဉ်းစားလေးရေးလိုက်ရပြီးတော့ပထမဆုံး
di ngaku ni aku jaro domainnya aku ya mana tinggi dah five. Jadi wah degan jalo sih ni di kau di sini pun mah di tengkau ni ni jadi wah lebih dek. Jadi hari jaro jadi adang luar caya tapi ya terjun lo sih di kau ni udah biasa. Macam mana main aku tahu sih dek. Pernah main aku jaro dua main aku ada luar dua main aku lu sih tu main api ni six main aku biasa jadi wah sih dek. Jadi macam tu je, jadi mac. Pernah tu, kita tahun ni ada di tiga apa. Jadi kalau di mac, di aye, apa sih aje tu. Jadi kalau di mac, tahun ni sah domina domina. Jadi kalau dah aye, tiga kalu kau ni. Di kau ni tu tiga kalu kau ni, no? Tiga. T H R E three C H Y kau. Jadi kalau ada di tiga kalu sah itu mau, jadi kalau di mac, oh, ubu mana ni? Jadi kalau di mac, oh ni, ni, ni ya cara ni apa? Jadi pernah macam ni ada tahun ni je. Tiga ya season mana? Tiga ya season mana ya? Bahaya sura jono, jono pio pio macam ni. Jono tiga ya season mana ya? Bahaya sura. Jono macam tu sih. Tua, tio, nanti tone, tone domina tio m i n a n t tone domina tone tio n i c tone. Pilih sih. Jono nampak buat cara tio n i c tone apa sahaja. Jono tua tu ye meja. Mijak kau, waktu ye main kau, kira kau ye main kau fikir tu ni ni macam mana sahaja. Sini boleh sih itu sini sahaja, sini macam sahaja macam orang main anak sahaja, main anak sahaja sama sahaja, mijak anak sahaja. Jadi orang itu tahu, jadi mijak anak sahaja. Kau macam mana di mana tu ni sub domina, dia apa ni, di domina. Kau buat sih macam orang mesti dia lulusin le, siapa dia? Kau bini tiga ni, nale wale ni, mana tu ni domina, dia. Kami beli jenis tone T O N I C tone sebido P N T O T T O N I C tone. Nanti apa sih dia jono tone sub domina sub T O M I M I N A N T tone sub domina. Jadi sini tu boleh dia buat dia sulah. Jono dia dia itu jono boleh bayar yang lain. Jono nampaknya tu sini dia yang luar ni leme yang luar ni leme buat dia lah. Jono yang senarai le kau mah buat hari usia bida le pilih kerja lo sih. Jadi ni tu, dia orang NIC, tu ni masa domina. Jadi dia tahu, jadi banyak dia ada sesuatu juga. Orang ni di nama ko ni dia ada. Di mana C C G ni ni dia ada solusi. Jadi orang beli film ni tu, C C B tu je, balam ni tu, C B ni G B ni C B ni lah. Jadi nak tu gua dah solusi dia tu ni domina tu ni. Jadi alu tu aye. Solusi ni tu ni. Tu ni mah C B N F tu ye sub domina sura F C F solution tu ah nak hua domina domina solution balas sura G solution tu ni pialah eh tu ni kah balas sura C B ni nak hua jaro ah tu ni B tu ni solution balas sura sub domina sura F solution nak hua jaro
dune sub to min na chan dune ne be bo no si pyan la so di lu myo ko season ma shi yo di niya ma ag so lo shin ag ha yi pyaung the ba lo ya de lo a di ma so yin di ma lo ma ki a chan lo ki che lo chan lo twa pi lo chan lo pyo ni ma tin mi tha lai me ma so lo shin chan lo di ne le ya lai me si pi yo lo ki de ma si pi yin ba ki shi ma le ag ya tha ba lo c d b yin a b minor C A B B C D E G A B ကျွန်တော်အဲ့ဒါလေးကျွန်တော်လွတ်မရအောင်အကုန်လုံးကော့ရအများကြီးပဲရှိတာကျွန်တော်နောက်ချက်လုံးမှာပဲကျွန်တော်ချက်လိုက်တင်ပြလိုက်တော့ဒီဗီဒီယိုနဲ့တွဲပြီးတော့ကျွန်တော်တင်ပြလိုက်မှာပေါ့ဒီမှာလောဘဆိုရင်မှာဒိုမီနန့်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 ဆိုတော့အဲ့လိုပါအဲ့ဒါကဒါကဒီလိုရေးလိုက်တဲ့နာမည်ရေးလိုက်အကြောင်းမှာဖြစ်နေပေမဲ့ဒီမှာရေးလိုက်လို့ဆိုလို့ရှင်ဒိုန
နည်းနည်းလေးလွတ်ရသလားတည်းကျွန်တော်ကြည့်ထားပြီးမှဆင်ပြေလိမ့်မယ်တူပြီးနောက်ပြီးတွန်းနေဆက်ဒိုမီနာဒိုမီနာပြင်တွန်းနေပြန်လာအားကြတော့ဆက်ဒိုမီနာကအက်ဒိုမီနာက G ပြီးလို့ရှိရင်တွန်းနေက C ကျွန်တော်ဒီဟာကိုကောင်းတော့ကျွန်တော်ကီးကိုနင်းကီးကိုမသိလေရကျွန်တော်မတင်ပြတော့ဘူးသီလားမျိုးမျိုးဖြစ်နေတယ်နောက်ဆိုလို့ရှိရင်ဒီကောအစီအစဉ်ပေါ်မှာ C G C ကျွန်တော်အားဘယ်လိုလုပ်ရလဲဆိုတော့ဒီမှာဒါဆိုရင် C ပေါ့နောက်တစ်ခုက G ကျွန်တော်ကအာ G ဆိုလို့ရှိရင်ဟို G C G B နဲ့ C ဒါဒုကောရဲ့ဒါအမှန်တော့ဒုကောရဲ့တွန်းတွန်းတွန်းကြောင့်အဲ့လိုမျိုးသွားတယ်စီစဉ်ပေါ်ကသူရဲ့ကောအစီစဉ်ပေါ်နောက်တစ်ခုကကြတော့ကျွန်တော်တို့အဲ CF GC ပေါ့တွန်းနဲ့ sub dominant dominant C ကျွန်တော်ဆိုလို့ရှိရင် CF GC ဆိုတော့အဲ့လိုရင် CF G C D C D E CF G CF G ပြီးလို့ရှိရင် C ဒါသူရဲ့နောက်တော့ cos season one တစ်ခုပဲ cos progression ဘယ်ကောပြီးဘယ်ကောထရအောင်ဆိုတော့ပုံစံတော့မှဒါဆိုရင်ဘာလို့ဒီပုံစံလေးကတချင်းတစ်ခုအခြေခံပြီးတိမယ်ဆိုရင်နားထောင်လို့ကတကယ်ကောင်းနေလိမ့်မယ်ကျွန်တော်တို့ရန်တမ်းပြီးထည့်ရတဲ့ဆန်လေပြီးလို့ရှိရင်တော့တွင်းနဲ့ဆက်ဒိုမီနန့်တွင်းနဲ့အားကြတော့ CFC လို့ကျွန်တော်တို့ထည့်ပြရတယ်အားကြတော့ CF C ကျွန်တော်တို့ဒီတိုင်းလေးပေါ့ဒါဆိုရင်ဒါကျွန်တော်ကော့ရဲ့ဒါကော့3ကော့ပေါ့ကျွန်တော်ခုနပြောခဲ့တဲ့3ကော့ရဲ့အခြေခံစီးတင်းပေါ့ကျွန်တော်ဒီ3ကော့နဲ့ပဲအရင်တိမယ်ဆိုရင်ကော့တွေအားလုံးဒီလူကောင်ကိုပြောရရှင်းနေဆိုလို့ရင်အကော့လေးပဲပြပြပြန်လို့ပြန်ပြီးတော့ round ကော့ round ကို round နေနဲ့ပြန်သုံးရအောင်နောက်လို့ရှိရင်ဒီမှာကို melody နဲ့ကော့ကျွန်တော် melody ဆိုတာကျွန်တော် note တွေအလုံးကြီးထည့်တာပေါ့ကျွန်တော်အဲ့ဒါနဲ့ကော့ရဲ့ဆက်စပ်ပုံကျွန်တော်တစ်ခုပြောပြပေးမယ်အခုပြောချင်တာဆိုဒီမှာဒီဥစားလေးနဲ့ကျွန်တော်ဒီ C လေးရပေါ့တွင်းနဲ့ sub dominant ပေါ့ sub dominant F sub dominant ရဲ့ပြီးလို့ရှိရင်ကျွန်တော်တို့ dominant ရဲ့ပေါ့ sub dominant C ရဲ့ dominant ဆိုတော့ကြည့်ကြည့်ပြောအမ်ဒိုမီနန့်ရဲ့ပြီးလို့ရှိရင်တိုနစ်ရဲ့တိုနစ်ကဒီမှာနောက်ပြီးလို့ရှိရင်ကြတော့ကျွန်တော်တိုနစ်ရဲ့ဒိုမီနန့်လေးရဲ့ဒါရကော့ပေါ့နော်ဒီကော့ပရိုဂရက်ရှင်တစ်ခုရှိတော့ဒီဘော့ကော့ပရိုဂရက်ရှင်တိုင်းလေးတွားထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီထဲမှာမယ်လိုဒီအထက်ပေါ့မယ်လိုဒီထည့်လို့ရှိရင်ကျွန်တော်တို့ကမယ်လိုဒီကိုဘယ်လိုပုံစံမျိုးထည့်ရလဲဆိုတော့ကိုယ့်ဘာကိုစဉ်းစားရလဲစဉ်းစားတာဒါပေမဲ့သူ့ရဲ့နားထောင်ကောင်းတာရှိတယ်သူကဘယ်လိုမျိုးနားထောင်ကောင်းတာလဲဆိုတော့မယ်လိုဒီလမ်းကိုတက်တက်ဒီလိုမျိုးခွဲပြီးတော့စဉ်းစားလို့မရဘူးကျွန်တော်ဒီစီကောနဲ့တည့်ရဆိုရင်စီတွေကနေမယ်ဝင်ပြီးတော့စဉ်းစားမယ်အဲ့လိုမျိုးဘယ်လိုလုပ်ပြရလဲဆိုတော့ကျွန်တော်က note တွေကို melody ကိုဒီကော့ရဲ့အလုံးနေနဲ့မတူအောင်ထည့်ပြရတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် note 3 4 timing နဲ့ကျွန်တော်တီးပြမယ် note သူရဲ့လုပ်ပုံလေးအဲ3 4 timing ကျွန်တော်တို့3 4 timing ကိုဘယ်ရောက်သွားရှင်းရမလဲကျွန်တော်မသိတော့ပါဘူးအာ line say ကျွန်တော်မေးပါပြီအာဒီမှာ1 2 3 start နဲ့ကျွန်တော်3 4 timing နဲ့သွားမယ်ဟုတ်နော်3 4 timing နဲ့သွားလိုက်ပြီအဲ့ဆိုရင်ဒီကောင်တွေကိုဖြဲကြည့်တိုင်းကျွန်တော်တို့ဒီဖို့နဲ့ဒီလိုရသွားလိမ့်မယ်ဒီရန်တော့ကျွန်တော်တို့မှာဒီမှာဆိုလို့ရှင် F ကော့ရှိတယ် F ကော့ F ကော့ရောကျွန်တော်တို့ကဒီဟာဆိုလို့ရှင် F လို့ရှင်ကျွန်တော်တို့ဒီမှာ note ထည့်မယ်ပေါ့ note ထည့်ဆိုလို့ရှင်ဟို
C D E E F so ma F ကိုထည့်လို့ရမယ်ပြီးလို့ရှိရင်နောက်တစ်ခုကပြီးရင် F နောက်တစ်ခုကကျွန်တော်တို့က G G ဆိုလို့ရှိရင်ကျွန်တော်တို့ကမသူအတန်နားဟောင်းကောင်းဆိုလို့ရှင်ကျွန်တော်ဒီကောလေးရစီးစင်းကိုကျွန်တော်တီးရပြီလို့ရှင်ပို့ပြီးတော့တီးရလိမ့်မယ်ခြေပြီးရင်ခြေမှာကျွန်တော်ဒီကောကိုမတူအောင်ဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့ခြေကောပြီးလို့ရှင်ဟာအေအာဖာဒူရီမီဖာကျွန်တော်ဒီမှာသူတို့စဉ်းစားလာမယ်ကျွန်တော်အာဒရာဒူရီမီဖာရင်ဒူရီမီဖာဒီမှာကျွန်တော်တို့ဒီတန်းထည့်မယ်ဒူရီမီဖာပြီးလို့ရှိရင်ဒူရီမီဖာရာဒီတန်းဝင်ပြန်ထည့်မယ်ဟိုဒီမှာကော့ရောလုံးကိုကျွန်တော်ထည့်လိုက်တာနော်ကျွန်တော်ပြောကျွန်တော်ဒီအပေါ်မှာသွားပြီးထည့်ပြန်ပို့ပြီးတော့ကောင်းပါလိမ့်မယ်မှာအပေါ်ရဲ့ F ကိုသွားလိုက်မယ်ပြီးရှင်ဒီမှာဒီလိုလေခုနကချင်ဆောဒီပုံစံနဲ့သွားမယ်ပေါ့ခဏလေးပြီးလို့ရှင်တော့ကျွန်တော်ကဒီမှာ C code ပေါ့ C code ပြီးလို့ရှင် C မှာကြတော့ကျွန်တော်တို့ဆိုဒိုရီဒူရီမီဖာဆိုဆိုဆိုကဒူရီမီဖာဆိုကျွန်တော်ဆိုမှာဆိုထည့်ရမယ် sorry မှာတော့အရှင်နောက်တစ်ခုကကျွန်တော်ဒီစီကောမှာထည့်မရပါဘူးဆိုရီဒီဒူရီမီဖာဆိုဆိုတော့ဒီမှာကျွန်တော်ခြေရထည့်ရမယ်so re to re so re to re ပြီးလို့ရှင်ဒူရီမီဖာဆိုလာတီဒီမှာတီတန်းမှာထားတော့ထည့်မယ်ပြီးလို့ရှင်ဂျီမာကြတော့ကျွန်တော်တို့ဒူပဲပြန်ပြီးတော့သွားလိုက်မယ်သူရကျွန်တော်ဒီအရလေးနားထောင်လိုက်လို့ရှင်နည်းနည်းအတန်လေးရသူပုံမှန်နားထောင်နေကြကျွန်တော်တို့ရန်တမ်းပြီးတီရအတန်နဲ့မဟုတ်တော့ခေါ်ရတယ်ဆိုတော့ကြည့်လိုက်ရချင်းတော့ပုံမှန်ရမ်းမိချက်အရမ်းမတူဘူးဆိုတာဘာလို့ဆိုကျွန်တော်ဒီဥစ္စာကကျွန်တော်တခြားရှာတာချာတာပါဘောသူတို့ထည့်တဲ့ပုံစံကိုကျွန်တော်ဒီလိုမျိုး code ကိုအလုံး note တွေကိုတဲ့ melody code ထဲမှာဒီ melody ပေါ့ melody melody ဆိုတာဒီ note တွေထည့်တာ note တွေထည့်တာကိုဘယ်လိုမတူအောင်ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့နားထောင်လို့ကောင်းတယ်ဆိုတော့သူတို့ပြောပြတာတွေကကျွန်တော်ဒါသူရဲ့ဘယ်လိုရောမလဲအဲ့လိုမျိုးမတူအောင်ထည့်လိုက်တဲ့အချိန်မှာအတန်တွေကနားထောင်လို့ကောင်းသွားတယ်ကျွန်တော်အဲ့လိုဆိုကျွန်တော်နောက်ထပ်တစ်ခုကိုကျွန်တော်ဆက်ပြီးတော့စမ်းပြပေးဦးမယ်ကျွန်တော်နောက်တစ်ခုကဒီမှာဟို C code တစ်ခုရှိမယ်ဟိုသူဟိုမလုံချဲအချိန်မှာဘယ်လိုမျိုးထည့်ရလဲဆိုတော့ကျွန်တော်ဒီထဲမှာကဒီထဲမှာရှိရတဲ့အတန်ပေါ့ဒီထဲမှာဆိုလို့ရှင် F ရယ် A ရယ်အာ C ရယ်ရှိရောဒီ F code မှာအချိန်မှာကျွန်တော်မှာ G ထည့်ထားတယ် G G G လို့ G သုံးထည့်ထားတယ်အဲ့အချိန်မှာဘာဖြစ်လဲဆိုတော့ဒီထဲမှာပါတဲ့ code က F ရယ် A ရယ် C ရယ်ပဲကျွန်တော်ဒီမှာထည့်ထားတဲ့ note ကဒီထဲမှာပါအောင်ဘာလို့အဲ့လိုမပေါအောင်ထည့်ပြရတတ်နိုင်ဆုံးပေါ့ပြီးလို့ရှိရင်ဒီမှာ G ကော့ရှိရယ် G ကော့မှာကျွန်တော်ထည့်ထားတဲ့ note က A ရယ် F ရယ် G ရယ်ဒီ G ရောပြန်ပါလာတယ်ဒါကျွန်တော်တို့ melody လိုအပ်ချက်ရကျွန်တော်တို့ထည့်ထားပြီးအဲ့ချိန်မှာဘာဖြစ်လဲဆိုတော့တို့ကဒီမှာဒီကော့ထဲမှာမပါတဲ့ note တွေကိုထည့်လိုက်တဲ့အချိန်မှာကော့ထဲမှာပါတဲ့ဟာ G ရယ် B ရယ် D ရယ်ပါတယ်ပေါ့အဲ့ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ထည့်တယ်မှာ A ရယ် F ရယ် G ရယ်
တဏ္ဍာရီနဲ့မတူအောင်ထည့်လို့ရှင်မယ်လိုဒီကနားဟောင်လို့ကောင်းတယ်လို့သူတို့အဲတကယ်ဘာလုံးကလက်ခံတာပါလေဥပမာရှင်ဒီမှာတော့ C D C ကောမှာ C ရဲ့ A ရဲ့ G ရဲ့ပါကျွန်တော်ဒီမှာထည့်လိုက်တဲ့ဥစ္စာက G ရဲ့ D ရဲ့ B ရဲ့ကျွန်တော်တို့တက်နိုင်ဆုံးလွှဲပြီးတော့ထည့်ရတယ်ပေါ့နောက်ဥပမာရှင်ကြာဒီမှာဒီမှာတော့ဓာတ်ဆုံးကောမှာ G ရဲ့ B ရဲ့ D ရဲ့ပါ G ကောမှာပေါ့ကျွန်တော်တို့ထည့်လိုက်တဲ့မယ်လိုဒီကကြာတော့ကျွန်တော်တို့ C ထည့်လိုက်တယ်ပြောအဲ့လိုမျိုး C ထည့်တယ်ဒီမှာမပါတဲ့ဟောက်တက်ထည့်လိုက်တယ်အကြတော့အတန်ကအတန်ပူစုံပြီးတော့ပို့ပြီးတော့မှနားဟောင်လို့ကောင်းတယ်ဆိုတော့အဲ့လိုရှင်ကျွန်တော်တို့ကဘယ်လိုရမလဲကော့ကိုအတန်ထည့်တဲ့ချိန်မှာကျွန်တော်မတူတဲ့ဟာတွေပေါ့ကျွန်တော်မတူတဲ့ဟာတွေအများဆုံးထည့်ပေးတင်တယ်ပေါ့ကော့ရမှာပါတော့နှုတ်တွေကိုထည့်ပေးရင်ရှင်ပို့ပြီးတော့နားထောင်လို့ကောင်းတယ်ကျွန်တော်တို့ကကျွန်တော်အခုပြောနေတာကဒီခုနပြောတဲ့ dominant sub dominant dominant sub dominant tone နဲ့ဆိုတဲ့ core တွေအဒီကောင်တွေကပါလဲဆိုတော့ဒီမှာကျွန်တော်ပြောရတာ major 3 core တွေ3 core လို့ခေါ်ဒီကောင်တွေကို3 core ဆိုတာဘာလို့3 core လို့ခေါ်လဲဆိုတော့ဒီမှာ core ဒီကောင်မှာအဲနောက်သုံးခုပါလို့ G ရဲ့ B ရဲ့ D ရဲ့သုံးခုပါတယ်နောက်ပြီးလို့ရှင် C ကောက်မှာလည်းဒီ F ကောက်မှာအတူတူပဲ F ရဲ့ A ရဲ့ C ရဲ့သုံးခုပါတယ်အဲ3ကောက်လို့ခေါ်တယ်နောက်ပြီးလို့ရှင်ဒါကျွန်တော်ခုပြောတဲ့ဟာကြတော့ C ရဲ့ G ရဲ့ F ရဲ့ C F G ပေါ့ကျွန်တော်အသုံးခုပြောတာဒါရော major 3ကောက်လို့ခေါ်တယ်နောက်ပြီးလို့ရှင်ကျွန်တော်ခုပြောမယ့်ဟာ minor 3ကောက်ဒီဥစ္စာတွေက major 3ကောက် major 3ကောက်တွေကကျွန်တော်တို့ကီးတစ်ခုရဲ့ဒီမှာကျွန်တော်ခုနကပြောလို့ဆိုမယ်ကျွန်တော်နည်းနည်းပြီးတော့ပြောရအောင်မယ်ပြောရအောင်မယ်ဆိုတာကျွန်တော်တို့ C ကီးမှာပေါ့C ကီးမှာဆိုလို့ရှိရင်ပြောပြမယ်ကျွန်တော်ပြောအောင်မယ်ဆိုတာဒီကကျွန်တော်တို့ဒီမှာရှိရတယ်ဒီမှာ3 chord ပေါ့ဒီကခုနကတော့ရှိတယ် CFG ကို dominant sub dominant ပြီးလို့ရှိရင်ကျွန်တော်တို့က tone ပေါ့အသုံးက major chord ခုနကရှိတယ်ကျွန်တော်တို့ major 3 chord တွေကျွန်တော်အဲ့ဒီအချိန်မှာ C key မှာရှိတဲ့ major က major 3 core တွေပေါ့ major 3 core တွေကိုပြောရမယ် M A J O R major D H R E 3 C H O R E core major 3 core တွေကျွန်တော်ခုပြောရမယ်ဟာ C key ဒါဆိုလို့ရှင် C ရဲ့ F ရဲ့ပြီးလို့ရှင် C F G ဒါက C key မှာရှိတဲ့ကျွန်တော်တို့ major 3 core ပေါ့နောက်တစ်ခုကကျွန်တော်တို့လေးကိုချက်လိုက်မယ်ဒါ C key မှာရှိတဲ့ major 3 core နောက်ပြီးလို့ရှင်ကျွန်တော်တို့ကD ကြီးမှာရှိတဲ့ major 3 chord ဆိုရင် D ရယ် G ရယ် D ရယ် A ရယ်ပြီးလို့ရှင် D ကြီးပြီးလို့ရှင်ကြတော့ E ကြီးမှာရှိတဲ့ major 3 chord မှာ E ရယ် A ရယ် B ရယ်နောက်တစ်ခုက F ကြီးမှာရှိတဲ့ဟာ F ရယ် B flat ရယ် B flat ရယ်ပြီးလို့ရှင် C ရယ်ပေါ့ပြီးရင် G ကြီးမှာရှိတဲ့ major 3 chord G ရယ် C ရယ်ကျွန်တော်တို့ကနောက်ထပ် D ရယ်ပြီးလို့ရှိရင် A ကြီးမှာရှိတဲ့ကောင်ကကြတော့ A ရယ် D ရယ်ပြီးရင် E ရယ်တရားလိုက်မှတ်လို့ရတယ်မမှတ်လို့လည်းရတယ်ကျွန်တော်တို့ဒါ equal ကိုဒီစင်းတီးလို့ရှိရင် key ကိုကလည်းတည်ရင်တရားတွေကိုကျွန်တော်တို့တည်ထားရမှာပေါ့ကျွန်တော်တို့နောက်ပြီးလို့ရှိရင် F sharp F hash F sharp ပေါ့နောက်ဆက်ဒါဆိုကြတော့ဒီမှာ C ကြီးမှာရှိတဲ့ major 3 chord နောက်ထပ်ခုကျွန်တော်ပြောမယ့်ဟာကကြတော့ minor 3 chord minor အနော်D H R E C H O R D S minor 3 chord minor 2 chord မှာဆိုရင်ဘာရှိမလဲဆိုတော့ဒါကျွန်တော်ပြောခုပြောရတာ A ကျွန်တော် C key လေးပါတခါရေးလိုက်တော့ C key ပေါ့ဒါဆို C key ပေါ့နောက်တစ်ခုကကြတော့ဟောဒါဆိုလို့ရှင်ကြာကျွန်တော်တို့ဒီကီးမှာရှိတဲ့ major 3 chord ပြီးလို့ရှင်နောက်တစ်ခုကကြာတော့ E ကီးမှာရှိတဲ့ major 3 chord ဒီကောင်ကြာတော့ F ကီးမှာရှိတဲ့ကောင်ဒီကောင်က G ကီးမှာရှိတဲ့ကောင်ဒီကောင်က A ကီးမှာရှိတဲ့ကောင်ဒီကောင်က B ကီးမှာရှိတဲ့ major 3 chord ကျွန်တော်အခုပြောမယ် minor 3 chord ကကြာတော့တူတူပဲနောက်ဆိုလို့ရှင်ဒါအခုပြောမယ့်ဟာကျွန်တော် C ကီးမှာရှိတဲ့ minor 3 chord ဘာလဲဆိုတော့ကျွန်တော်တို့ပုံမှန်ပြောခဲ့တဲ့ဟာပဲဒီမှာ D minor E minor A minor နောက်ဆိုလို့ရှင်ကျွန်တော်တို့ကဒီကအစဉ်တိုင်းလို့ရတယ် A minor ပြီးလို့ရှင်ဘာလဲဆိုတော့D minor D minor D minor ပြီးရင် E7 E7 ကျွန်တော်ခုနပြောတဲ့ E7 တို့B7 တို့ပေါ့ကျွန်တော်တို့ E7 B7 ထည့်လို့ရ B7 ပေါ့နောက်ပြီးနောက်တစ်ခုကကြတော့တို့ဒါ D ကြီးမှာရှိတဲ့ minor 3 ပေါ့ဘာလဲဆိုရင် B minor နောက်တစ်ခုကကြတော့ကျွန်တော်တို့က E minor
L has 7, L has 7, L has 7. 다 두에 마이너 3 거리. 그 나라 두고 자러, 마이너 시험래. 이기 마시게 하고. 이기 마시게 자, C, 마이너, 나라 두고 자러, C 마이너 B 대신, F 마이너, F 마이너, B에 나라 두고가 되거나 G7, G7 거. 저 아, 자러, 오늘 마시게 하. 이기 마시래 마이너 3 거버. 우리 알리아 빈리아 거매. 저는 두이 바로 미는 빈리아 거매. 완전 롱 빈리아 거매. 루어 빌리아. 그마을로 바비냐 어디는 두이 바니 뜬라기. 저는 루어 이안 빈아. 저는 루 루안마베. 저마야 두두베. 저마 두이 뜬이 두이 루안 빈 빈롱 아지와래. 이루신 자로 디공아 지기의 마이너 3 거. 지기의 마이너 3 거나 자로 저는 루 E 마이너 시메. 나우 최자로 E 마이너 시오메. B에 마시면서 B7 심해 B7 B7 그리고 보던 하 E7 전원 마비어라 소리베 그러시는 자로 우리가 A기 마시게 마이너 뛰고 아 바이러스 그러시니 F 마이너 B에 B 플랫 B 플랫 마이너 B에 나를 구하자로 바이러스 C7 다가 그리고 오늘 A기 마시게 마이너 뛰고 B에 B기 마시되 마이너 드리고와 G 마이너 시메 B에 C 마이너 B에 C 마이너 시메 B로 시행자로 D 7 시메 그러면 이거 어떻게 하려고 하는지 좀 말이야. 그 C기만 봐야 할 거지. 좀 보게 돼. C기만 봐봐. 봐. C D 마이너 E 마이너 F G A 마이너 그리고 B B 7 빨아래. 다 메이저 드리고. 나도 그거 D에 D 강리야 마이너 리야 좀 마이너 드리고. 그러면 그 시행만. 그러면 보게 돼. 그러면 보게 되면 C D 그 시행 C A 마이너 D 마이너 아비 FG 나오마자로 E 마이너 저 마이너 E7 마이너 3 거 E7 정도 마이너 정도 저거 뭐 꽈우 단에 대결해야 단에 대미 꽈우 뭐대미 루시는 저 D 기 마스 루시 마고 이제로 D 기 마 B B 마이너 E 마이너 저 D 시에 변도래 B G A B F7 저 얼음이 도와이다 저 D 아래 걸로 야와 다리 서클리어 야비 저로 맞히면 저 맞다로 야래 그래서 뭐 블루 가면 또 보기가 또 되다라 보 저 아무 솔루션 다두기마시래마이너거리보저다두기로디바이크나이제나 나라도 바인테크로 저는 서비로 로라네 수고 좀 하네.